အားလုံးမင်္ဂလာပါသင်္ကန်းစာအသက်ဆမေနော်ဒီနေ့သင်္ကန်းစာရဲ့ရည်ချက်ကတော့အခုပြောနေတဲ့စကားကိုပဲနေရာမှာပြောနေတာလဲဆိုတာကိုကျမတို့သိအောင်လုပ်ကြမယ်နောက်တစ်ခုကကျတော့ကွက်လက်တွေကိုပဲစကလုံးကိုထည့်ရင်မှန်မလဲဒါတွေကိုလေလာသွားမှာဖြစ်ပါတယ်မိကုန်းပုံစံကတော့နားထောင်မှုမိကုန်းကစကားပြောတဲ့နေရာကိုရွေးချယ်တာတမျိုးသေးပုံစံတမျိုးသေးပဲဒီနေ့လိကျင့်မယ်နောက်တစ်ခုကအဖက်မိကုန်းကကျတော့ကွက်လက်ဖြစ်တာလေးလိကျင့်ကြအောင်အရင်ဆုံးနားထောင်ကြည့်ပါအောင် 라면, 통장, 만들다, 사장님, 회의실, 계시다, 사전, 서점. 7번 서울역으로 가주세요. 네, 알겠습니다. 밥여달래. 여기 김밥 하나 하고, 라면하나주세요로벼도아래메고가바오벼아래바오메다래여기는어디입니까로메다래디니아가베니아레소다가아쿠스가가벼니레니아베니아레소다오메다라아쿠스가가블로리벼니레율자레야벼래여기디고디고김밥하나하고타메릿틀레이네라면하나주세요카오세뵤드보에베바디고타메릿틀레이네카오세뵤드보에웨베바대 맹글이가겨려네아이겟습니다.허게뛰바비.허게 तबोपाव 바비ပေါ.허게바ပေါเนาะ.허게바라고겨려서တော့ဒီစကားကိုဘယ်နေရာမှာပြောနေတာလဲ?ယောကိနောင်းအော်ဒီ입니까?ဒီစကားကိုဘယ်နေရာမှာပြောနေတာလဲတဲ့။ရှစ်당쌀 dataSource မှာပြောတာလား?ကုတီပန်းဆိုင်မှာပြောတာလား?ဂူတန်ရုပ်ရှင်ရုံတွေပြသတဲ့ရုံတွေမှာပြောတာလား?ယ ாக்கு ဆေးဆိုင်မှာပြောတာလား?ဒီ오김밥터မင်းလိုက်ပေါ့နော်။ဒီ오터မင်းလိုက်နဲ့ခေါက်ဆွဲပြုတ်ပေးပါဆိုတော့ကျမတို့က 파쪽 사마 보여 니레 상황 ဖြစ်야야레 메곤 ဖြစ်바나지야အ 8번. 어떤 걸로 드릴까요? 저 딸기 케이크 주세요. 디ต보 뭐가 바요 도라래. 여기는 어디입니까? 왜 너? 디 니야가 베 니야래. 디상가 보여 니 니야가 베 니야래. 맹글레이가래어떻게 오셨어요? 맹ကလေးကပြောတယ်နော်어떡해오셨어요어떻게오셨어요말에바구니빼ရမလဲ바계산시바다래လို့밈다어블로라라래လို့밈တဲ့ခါမှာလဲຕ້ອງလို့ရပါတယ်ဒါပေမဲ့ဒီနေရာမှာကျတော့ဆိုပါစို့ယုံနေပဲဖြစ်ဖြစ်ជឿရှင်နေပဲဖြစ်ဖြစ်လူစိမ့်တယောက်ကဝင်လာတယ်ဆိုရင်어떡해오셨어요လို့밈တယ်바계산시바다래ရှင်အဲ့တော့ဒီနေရာမှာတော့바ကူညီပေးရမလဲပေါ့နော်ဒါကတော့အဆင်ပြေအောင်ဘာသာပြန်ထားတာပေါ့ダイエットဘာသာပြန်ရင်တော့블로라라래바스카네라라လာလမ်းလျှောက်라라လာအဲ့လိုအထိပဲဆိုပြီးမယ် 디니아마가러바구니베야믈레요똑켓오셨어요.여자가리아보여래통장을만들고싶어요.통장.통장스라반사하고보여라.반사옷을만들고싶어요.루치네.반사옷을출린로바.너반사옷을출린로바.바구니베야믈레신반사옷을출린로바카먀.그래서디스가가여기는어디입니까?범마보여니라래.디스가범마보여니라래.시장즈데마보여니라라.언닝반마보여니라라. 기차타부라마이라라 운동장, 아가자군에마라라서반사치네서피나치라보 에러 지디 반마 피바 나도 나지야 구번 이 소포 미국에 보내고 싶은데요. 아네. 사장님 안내 계세요. 대퇴대마시라데사장님안에계세요여자애가메대대퇴대마시드라사장님안에계세요매니저가보여대지금회의실에계세요아쿠어시위칸에마시니데지금회의실에계세요아쿠어시위칸에마시니데여자애가메대대퇴어테마시라데매니저가보여대아쿠어시위칸에마시니데데아이러여기는어디입니까디스가보여는녀가베냐래병원

여기는어디입니까아베나메곤뚜두베손님뭘찾으세요손님뭘찾으세요루����손님뭘찾으세요서로발레어손님소다로드루씨마로애데고커다버사인고라데애데고벌로미보여다버디니야마주마로가로고리엄마리베동나서라여자리야맹글이보여서엄마로동나마버노엄마바샤와드레바샤레바샤레버노엄마바샤레서로 사전은어디에있어요?메잉리야겨뢰.사전은어디에있어요?사전.아비단가버마시래.메잉리야겨뢰.아비단버마시래.아이러디스가하고ပြောနေတာ베니네아마래.찌찌야오.고원.반찬테마라.너.겨회.피야จောင်း마라.빵집.빠모쌈마라.서점.사옷쌈마라.소러 မဘာသာနေလေအပိဓာန်ဘာမှရှိလဲဆိုတော့ဒါဒီစာအုပ်စိုင်ထဲမှာပြောတဲ့ဇာတ်ဖြစ်တဲ့အတွက်ကြောင့်မလို့ဖြေရနံပါတ်၄ဖြေရမှာပေါ့ရမယ်เนาะပု္စရာတွေကတော့လွယ်ပါတယ်အဲ့တော့လေးချင်ငါနည်းနည်းလောက်ကြည့်ကြည့်ရအောင်ကျမတို့လေးချင်ငါကဒီထဲမှာ아이겠습니다ဆိုတဲ့အတုံးလေးကျမတို့မြန်မာမှာတော့ဟုတ်ကဲ့တီးပါဘီလို့တိတ်မသုံးဟုတ်ကဲ့လောက်ပဲသုံးတယ်ဟုတ်ကဲ့ပါဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ဆိုပြီးတော့ ဟုတ်ခဲ့ပဲတော့နေဒါမှမဟုတ်သူတို့တွေကဘယ်လိုပြောလဲ네아이겟습니다သူများပြောတာကိုကိုယ်သဘောပေါက်သွားပြီဆိုရင်아이겟습니다တော့နေ아이겟습니다ဆိုတဲ့အသုံးလေးမှတ်ထားပါနောက်ပြီးတော့어떻게오셨어요어떻게오셨어요ဆိုရကအလန်လျှော်ပြီးလာလားစပိုင်းနဲ့လာလားလို့အဲ့ဒါကိုမေးတဲ့အခါမှလည်းတုံးလို့ရတယ်နောက်နောက်တစ်ခါပါလဲ바께서ရှိပါသလဲခင်ဗျာ바구니비야มะလဲခင်ဗျာအဲ့လိုပြောတဲ့အခါမှလည်း어떻게오셨어요ကိုတော့မှあれเนาะ애들ကိုကမေးတဲ့အခါကျရင် 나르부가뭘찾으세요?그래서가가바샤니라래소다가쇠데마소인되면바웨바샤래바샤래ပြောတဲ네့ဇက네ာပ네ေါ့ဒါပေမဲ네့ဒီနည်းမှာမမှတ်ရမှာက뭘소래서ကလုံးက바내바내ပေါန်ထား啊လေ무어오고은의마음이로무어쓸무어쓸고어두촨미ပြောရင်뭘로통네ဇကာပြောမှာဆိုရင်ဇကာရဲ့အကုန်တူတူလေးတွေပြောတာဆိုတော့뭘찾으세요?바샤래လို့ပြောတာဖြစ်ပါတယ်เนาะ대차례진다เนาะ 우체국 소포 머리가 아프다 약국 시장 채소 아까 어서 아파매지야 예송 매고 9 0 받지면 빈칸에 들어갈 가장 알맞은 것. 아이러 꽃라태고 윈양매 어떤더하우 쥐바. 만송하우 쥐바래. 꽃랫테고 윈매하우 쥐야매. အဲ ar ့တော့ဒီမှာကွတ်လပ်ပေးထားတယ်ကွတ်လပ်에가읍니다ကွတ်လပ်ကိုသွားတယ်တဲ့ကွတ်လပ်ကိုသွားတယ်ဆူ포드보내읍니다ပါ세오보တယ်ကွတ်လပ်ကိုသွားတယ်ပါ세오보တယ်ဒီကွတ်လပ်채ဘာထက်မလဲတဲ့ကြည့်ကြည့်အောင်နံပါတ်၁ကဘာပြောလဲဆိုတော့극장극장스러욕실이요 biasayo 욕실이요ကိုသွားပြီးတော့ကျမတို့ပါ세오ပို့မလားမဟုတ်သေးဘူးပေါ့နော်식당밥메싼싸다속싸이အဲ့တော့밥메싼싸다속싸이သွားပြီးတော့ပါ세오ပို့တာလည်းအဆင်မပြေဘူးဟုတ်တယ်ဟုတ်도서관 도서관에서사지라이사지라이도와비로파셀보라래아심이미디요우테구사라이고와비파셀을뽀면서로아심디래아이러어피야넘버4핏바래나어피야넘버4우테구고꽈렛테마테라인바핏다믈레사라이고와비로파셀을뽀래핌마버아이러피야넘버4핏바래나도보펴지야오미국가서애두두베노꽈렛테웬야오야메하바디가꽈렛핏데강하고꽈렛핏데데강하고꽈렛핏데그래서약을먹었습니다 약을먹습니다.다자물로쓰이따옵ပါတယ်.ခေါင်းကွက်လက်ဖြစ်တယ်။ဒါကြောင့်မလို့ဆေးကိုတောက်ပါတယ်ဆိုတော့မော်ဒီက아픕니다.ခေါင်းကైတယ်။ဒီဟာဖြစ်မလား။မော်ဒီက잡습니다.သဘင်တိုးတယ်လို့ပြောတာ။မော်ဒီက잡습니다.သဘင်တိုးတယ်။ခေါင်းကైတာဖြစ်မလား။သဘင်တိုးတာဖြစ်မလား။မော်ဒီက예쁩니다.သဘင်ကလှတယ်။သဘင်လှတာဖြစ်မလား။မော်ဒီက좋습니다.သဘင်ကကောင်းတယ်။ဒါမှမဟုတ်냔ကောင်းတယ်ဖြစ်မလား။အဲ့တော့ ကျမတို့အနောက်ဝကျောက်ကြည့်ရမှာပေါ့။ဒါကြောင့်မို့လို့ဈေးကိုတောက်တယ်ဆိုတာပါတဲ့တော့ကြောင့်မို့လို့အာသဖင်ကသဖင်သားတွေကောင်းတယ်လို့ညံကောင်းတယ်လို့ဒီနံပါတ်လေးလဲမဖြစ်နိုင်ဘူး။ဟုတ်တယ်ဟုတ်။ပြီးတော့သဖင်သားလှတယ်ဆိုလည်းမဖြစ်နိုင်ဘူး။သဖင်တူတာလည်းမဖြစ်နိုင်ဘူး။နောက်ဘာဖြစ်ရမလဲ။ခေါင်းကိုက်တယ်။ဘော်ဒီကအာ픕니다ဖြေရမှာပေါ့။နောက်အဖြေကနံပါတ်10ဖြစ်ပါတယ်။ရမလား။နောက်တစ်ပုတ်ဖြေကြည့်ကြအောင်။နောက်တစ်ပုတ်က시장에갑니다လဲဈေးကိုတွားပါတယ်တဲ့။시장에갑니다ဈေးကိုတွားတယ် 고기꽌라채소르삽니다고기아따꽌라흰디흰 ్య 웨고웨바레채소르삽니다흰디흰 ్య 웨고웨바레아따꽌라흰디흰 ్య 웨고웨바레소러디하자တော့တဒါရီပေးထားတယ်ဗာလေနဲတဲ့ဝါဆိုတာနဲကိုပြောတာအဲ့တော့အ따နဲ흰디흰 ్య 웨ကိုဝယ်ပါတယ်ဖြစ်မလားအ따ဘဲ흰디흰 ్య 웨ကိုဝယ်တယ်ဖြစ်မလားအ따အတိ흰디흰 ్య 웨ဝယ်တယ်ဖြစ်မလားအ따ကနဲ흰디흰 ్య 웨ဝယ်တယ်ဖြစ်မလား 바펴ရအောင်레펴야넘버1펴야마버고기와채소르삽니다다음에핸디휴약고외래펴야마나다보펴지지면เนาะ나다보가자러여름입니다메고아두두베เนาะ꽌랏메고메여름입니다누야디펴바레누야디펴바레여름입니다날씨가덥습니다자디우르가뿌바레디자데마두꽌랏레태비타레누야디펴바레야디우르가뿌바레디자데마꽌랏소러 ठीक ก็အဲ့ टाइम မှာဘာထည့်ရအောင်လဲကြည့်ကြည့်ရအောင်အာကာခုနလေးကခုနတုန်းကခုနတုန်းကပူတယ်ဖြစ်မလားဒါမှမဟုတ်ရင်아두덥습니다ရမ်းပူတယ်ဖြစ်မလား먼저덥습니다အရင်ပူတယ်ဖြစ်မလား어서덥습니다အမြန်ပူတယ်ဖြစ်မလားဘယ်ဟာအဆင်ပြေလဲကိုယ့်လက်ထဲထဲဖို့အတွက်ဆိုရင်ယသည်ရုကအရန်ပူတယ်ဖြစ်ရမှာပေါ့ဟုတ်တယ်ဟုတ်အဖြေကနံပါတ်2ဖြစ်ပါတယ်나시가아두덥습니다ယသည်ရုကအရန်ပူတယ်

တငယ်ချင်းတွေကိုဖိတ်ခဲ့တယ်ဖိတ်ကြားခဲ့တယ်ဖိတ်ခေါ်ခဲ့တယ်ခါရ쳤습니다တငယ်ချင်းတွေကိုတင်ပေးခဲ့တယ်တင်ကြားပေးခဲ့တယ်တငယ်ချင်းတွေကိုတင်ပေးခဲ့တယ်ဖြစ်မလား친구둘둘구경했습니다တငယ်ချင်းတွေကိုက와찌နေခဲ့တယ်ဖြစ်မလားလိုမျိုး샾찌다로ဒီတိုင်း찌다로အဲ့လို찌다ဖြစ်မလားဆိုတော့အဆင်ပြေဆုံးကဘာဖြစ်မလဲတငယ်ချင်းတွေကိုဖိတ်ခဲ့တယ်ဆိုတော့အဖြေကနံပါတ်1ဖြစ်ရမှာပေါ့ရလားအဖြေကနံပါတ်1နောက်ဆုံးတစ်ပုဒ်ကြည့်ကြရအောင်콜레 பேகோ கியமா ပဲเนาะမိကုံကမပြောင်းသေးဘူးကိုကအများနဲ့ခေါင်းစဉ်ကိုပြန်ပြန်ပြီးကြည်နေရမယ်เนาะအွန်နီ는춤을배웠습니다.언니엄마엄마가တဲ가့ကိုယ့်ရဲ့အမပါเนาะအမလောက်တဲ့သူက춤을배웠습니다.အကအိုသင်ယူခဲ့တယ်춤을배웠습니다.အကအိုသင်ယူခဲ့တယ်춤을잘걸락လုပ်တယ်တဲ့깡깡.အကကိုကောင်깡깡းကောင်း걸락လုပ်တယ်တဲ့.အမကအကကိုသင်ယူခဲ့တယ်အကကိုကောင်းကောင်း걸락လုပ်တယ်ဆိုတော့ 까래ผิดมะล่ะ춤니다ซะล่ะ춤을춤니다ซะล่ะ까라고ပြော다춤을씁니다동나아까우동나가တော့되ပြီးတော့맞았습보เนาะ나ပြီးတော့아까우씨다ผิดมะล่ะ아까우띠다ผิดมะล่ะအဲ့တော့အစဉ်ပြေဆုံးကတော့춤물춤니다베အစဉ်ပြေမှာဗောเนาะအဲ့တော့កောင်းကောင်း아까우아아아아아춤 물, 춤깡깡춤물잘춤니다가고កောင်းကောင်း까တတ်တယ်လို့표현အဖြေက1ဖြစ်ပါတယ်အဖြေကနံပါတ်1ပေါ့ရမเนาะအဲ့တော့ 리징강이미군을예내서잡히기기만리징강가워라리징강집에서그래서다자모주마로스가가르쳐야한그래서소라리동이생기래아자모로다자모소라리레챘다봐그래서그래서알으묘춤을배웁니다아가고틴유래춤을배웁니다아가고틴유래이녀야마틴유래새스가의쳔마주마로가고소라리테통아မြန်မာမာကတော့အကတင်တယ်လို့ပဲပြောတာဟုတ်အကကိုတင်유래လို့တိတ်မပြောဘူးဒါပေမဲ့주마로탈리들 오리아의코리카리를태접다애튼리넣어와요เนาะ춤물배웁니다아까오든유레고소라리태접면เนาะ춤물잘춥니다아까오껑껑까다데잘춥니다소껑껑까다데라고벼라춤물잘춥니다리사글롱리리고어퇴라이리맞다봐เนาะ아이러나택간사마변뇌자야요 ဟုတ်ကဲ့အားလုံးပို့ပြီးတော့မှတ်မိသွားအောင်လေ့ကျင့်ခန်းလေးတွေလည်းထပ်ပြီးလုပ်ပေးကြပါအောင်နော်လေ့ကျင့်ခန်းက2မျိုးရှိမှာပေါ့နားထောင်မှုမိခွန်းလေးဆိုရင်အတန်းဖိုင်တွေနားထောင်ပြီးတော့ကိုးတရားလိုလိုက်ပြောကြည့်မယ်ပြီးတော့အတန်းဖိုင်တွေနားထောင်ပြီးတော့ဗမာလိုနောက်တစ်ခေါက်လိုက်ပြောကြည့်မယ်ပြီးတော့အရေးကြီးတဲ့စကားလုံးတွေနောက်ပြီးတော့ဝါဟာရလေ့ကျင့်ခန်းတွေကျမတို့ထုတ်ပေးထားတာရှိတယ်ဟုတ်အဲ့ဒါတွေကိုလည်း၅ခေါက်စီလောက်ဖတ်ပြီးတော့အဒီနေ့ရဲ့စာလေးလ िला မှုကိုအဆုံးသတ်လိုက်ရအောင်နောက်ပြီးတော့ကျမတို့အဖက်မိခွန်းလေးဆိုလဲအတိုင်းပဲ မေကုန်းပုဆာ၄ရှိရမလားပုဆာ၄ကိုကိုရီးယားလို2ခောက်စီလောက်ဖတ်ပြီးတော့ယမမာလို2ခောက်စီလောက်ပြောနောက်ပြီးတော့တဲ့ခါကျရင်အရေးကြီးတဲ့စကားလုံးအင်းနဲ့ဝါဒလေးခြင်းခံနေကို5ခောက်စီလောက်ထပ်ပြီးတော့ဖတ်ပေါ့เนาะအလုံးမဲ့အာအမှတ်ကန်ကောင်းနဲ့အောင်ကြပါစေဂျေစုတင်ပါတယ်